အင်္ဂလိပ်စကားပြောအသုံးဝင်တာလေးတွေကိုမျှဝေပေးချင်ပါတယ် Are you ready to go Are you ready to go သွားဖို့အစဉ်သင့်ဖြစ်ပြီလားပေါ့နော်ပြီးတော့ Can I have a few minutes Can I have a few minutes မိနစ်ပိုင်းလောက်ရအောင်မလားပြောချင်တာဥမာသွားဖို့ ready ဖြစ်ပြီလားဆိုရင်ကိုယ် ready မဖြစ်သေးဘူးဆိုလို့ရှိရင်ဟာလားမိနစ်ပိုင်းလောက်ထပ်ပြီးတော့ရအောင်မလားဒီလိုမျိုးမေးတဲ့ပုံစံလေးပေါ့နော်နောက်တစ်ခုကကြတော့ I'm getting my things I'm getting my things okay ငါပစ္စည်းတွေယူနေတယ်ပေါ့နောက်တစ်ခုကကြတော့ I think I forgot something I think I forgot something okay ငါတခုခုမေ့နေတယ်လို့ပဲเนาะဆိုတော့တခုခုယူဖို့မေ့နေတယ်လို့ပဲတခုခုလုပ်ဖို့မေ့နေတယ်လို့ပဲဒါမျိုးလေးပေါ့เนาะကိုကမသွားခင်မှာတခုခုလုပ်ဖို့မေ့နေရတခုခုယူဖို့မေ့နေရအဲ့လိုပုံစံမျိုးလေးပြောတာပေါ့เนาะနောက်တစ်ခုကကြတော့ Oh wait I forgot my phone Oh wait I forgot my phone wait စောင့်ပါဦးပေါ့ငါဖုန်းမိသွားတယ်ပေါ့เนาะဆိုတော့ဖုန်းပြန်သွားယူမယ်ဖုန်းမိသွားတယ်ဒါမျိုးပေါ့နောက်တစ်ခုကကြတော့ I just need to find my watch I just need to find my watch okay နိုင်လေးရှာဖို့တော့လိုသေးရဲ့ပေါ့เนาะနိုင်လေးရှာဖို့ပဲလိုတော့တယ်เนาะဆိုတော့ကျွန်တော်တော့အကုန်ပြီးနေပြီတွားဖို့ ready ဖြစ်နေပြီနိုင်လေးရှာဖို့ပဲလိုတော့တယ်เนาะဆိုတော့နိုင်ရှာပြီးရင်တော့သွားလို့ရပြီပေါ့เนาะအဲ့မျိုးပေါ့နောက်တစ်ခါကျတော့ I think so I think so okay I think so ဆိုတာကထင်တာပဲလို့ပြောတာเนาะဆိုတော့ဥမာ are you ready to go သွားဖို့အစဉ်သင့်ဖြစ်နေပြီလားလို့ကိုမေးရဆိုရင်ကိုကI think so ထင်တာပဲဟာအစဉ်သင့်ဖြစ်ပြီလို့တော့ထင်တာပဲဒါမျိုးပေါ့နော်ထင်တာပဲဆိုပြီးတော့လိုမျိုးလေးပြောတဲ့ပုံစံလေးပေါ့နောက်တစ်ခုကကြတော့ absolutely let's go absolutely let's go okay တွားကြတော့ဒါပေါ့ဟာတွားကြစို့ဒီလိုပြန်ပြောရပါတော့ဆိုတော့ are you ready to go ဆိုရင် absolutely let's go okay ဆိုတော့ဒီမှာ absolutely ဆိုတာဒါပေါ့သိကြတာပေါ့100% ready ဖြစ်နေပြီเนาะဆိုတော့100%ကိုကဒီ ready ဖြစ်နေပြီဒါမျိုးပေါ့နော်100%ရာနှုန်းပြည့်ဒါလိုမျိုးပြောချင်ရင်ကျတော့ absolutely okay ဒါမျိုးလေးပြောလို့ရတာပေါ့ဟုတ်ကဲ့ပါကျွန်တော်ဒီ Foundation for English ရဲ့သင်ခန်းစာလေးတွေကို Facebook မှာရော YouTube မှာလေ့လာလို့ရပါတယ်လေ့လာပြီးတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်သင်ခန်းစာဗီဒီယိုတွေမှာပြန်တွေ့ပါမယ် See you in the next video goodbye